မြန်မာနိုင်ငံကနေထွက်ပြေးလာခဲ့ရတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုပြန်လည်ပို့ဆောင်နိုင်ရေးပါဝင်ကူညီပေးဖို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ခါစီနာကတရုတ်ကိုဇူလိုင်10ရက်နေ့မှာတိုက်တွန်းတောင်းဆိုလိုက်ပါတယ်။တရုတ်ခီးစဉ်ဒုတိယမြောက်နေ့မှာဝန်ကြီးချုပ်ဟာစီနာကရိန်ဂျာတွေကိုမြန်မာနိုင်ငံသို့ပြန်ပို့ရေးကူညီပေးပါလို့ပြောကြားခဲ့ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဒေါက်တာဟာဆန်မမုတ်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ကတရုတ်ကွန်မြူနစ်ပါတီမှအရေးပါတဲ့အဖွဲ့ဖြစ်တဲ့တရုတ်ပြည်သူနိုင်ငံရေးအတိုင်ပင်ခံကော်မတီနဲ့တွေ့ဆုံချိန်မှာအခုလိုမျိုးပန်ကြားခဲ့တာဖြစ်ပါတယ်။နှစ်ဖက်တွေ့ဆုံမှုအတွင်းရိုဟင်ဂျာပြဿနာအပါအဝင်ဒေသဆိုင်ရာနဲ့နှစ်နိုင်ငံဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပြီးဘင်္ဂလားဒေ့ရှ်နဲ့တရုတ်ကြားကုန်သွယ်ရေးကွာဟမှုလျှော့ချရေးညှိနှိုင်းခဲ့တယ်လို့သိရပါတယ်။ရိုဟင်ဂျာတွေကိုဘင်္ဂလားဒေ့ရှ်ကလက်ခံထားရတာ6နှစ်ခွဲကြာပြီဖြစ်ပေမဲ့သူတို့ကိုမြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်ရေးဘာအစီအစဉ်တစ်ခုမှမလုပ်ရသေးဘူးလို့ဝန်ကြီးချုပ်ဟာစီနာကပြောပါလိ။ရိန်ဂျာတွေကိုပြန်လည်ပို့ဆောင်ရေးမြန်မာနဲ့ဆွေးနွေးသွားမယ်လို့တရုတ်ကပြောကြားထားပြီးဘင်္ဂလားဒေ့ရှ်နဲ့မြန်မာကြားဂျာဝင်ညှိနှိုင်းပေးသွားမယ်လို့ဆိုပါလိ။မြန်မာနဲ့ဆွေးနွေးပြီးပါကရိန်ဂျာတွေကိုပြန်လည်ပို့ဆောင်နိုင်ရေးမိမိတို့အကောင်ဆုံးကြိုးပမ်းပေးမယ်လို့တရုတ်ကော်မတီအကြီးအကဲဝမ်ဟန်နင်ကပြောပါလိ။ဘင်္ဂလားဒေ့ရှ်ကရိန်ဂျာတွေကိုပြန်လည်ပို့ဆောင်နိုင်ရေးကြိုးပမ်းနေပေမဲ့ရခိုင်ပြည်နယ်ရဲ့လောလောဆယ်အခြေအနေအရပြန်ပို့နိုင်ခြင်းမရှိဖြစ်နေပါလိ။ပြည်ကလေးရပိုင်းကမြန်မာဘက်ကဖြစ်ခတ်လိုက်တဲ့ကြီးစံတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကရိုဟင်ဂျာ10ကျော်တပ်တူတေဆုံးခဲ့ရပါတယ်။စစ်ကောင်စီကရိုဟင်ဂျာတွေကိုစစ်သားအဖြစ်ခေါ်ယူစုဆောင်းနေတယ်လို့ရိုဟင်ဂျာလက်နက်ကိုင်အဖွဲ့ကလည်းလက်နက်တွေထောက်ပံ့ပေးထားတယ်လို့ဘင်္ဂလားဒေ့ရှ်သတင်းတွေမှာဖော်ပြထားပါတယ်။